အင်္ဂလန်ကိုရောက်ဖို့စုံစမ်းရင်းရေလက်ကြားထဲမှာလှေနှစ်စင်းဆုံးခဲ့ကြတဲ့လူ၁၆ဦးရဲ့အလောင်းတွေကိုဒီဇင်ဘာလ၂၆ရက်တနင်္ဂနွေနေ့က၎င်းတို့ရဲ့မိသားစုတွေစောင့်မျှော်နေတဲ့အီရတ်ကတ်ဒစ္စတန်စီကိုပြန်ပို့ခဲ့တယ်လို့ AFP ဓာတ်ပုံသတင်းတောက်တူကဆိုပါတယ်၎င်းတို့ကိုတင်ဆောင်လာတဲ့လေယာဉ်ဟာအီရတ်နိုင်ငံမြောက်ပိုင်းရှိကိုပိုင်အုပ်ချုပ်ခွင့်ရဒေသရဲ့မြို့တော်အာဘီကိုနနက်9နာရီဝန်းကျင်မှာရောက်ရှိခဲ့ပါတယ် ရုပ်အလောင်းတွေကို၎င်းတို့ရဲ့မွေးရက်မျိုးတွေစီကိုပို့ဆောင်ဖို့အတွက်လੂနာတင်ရံတွေစီကိုလွှဲပြောင်းပေးခဲ့ပါတယ်။ရေလက်ကြားဟာပြင်သက်ကတစ်ဆင့်အင်္ဂလန်ကိုဖျက်ကူးတဲ့တိတ်တဆိတ်ရွှေ့ပြောင်းနေထိုင်သူတွေအတွက်အဒီကအချက်အချာလမ်းကြောင်းဖြစ်လာပြီးနိုဝင်ဘာလ24ရက်နေ့ကအဖြစ်ဆိုးအတွင် အနည်းဆုံးလူ၂၉ဦးသေဆုံးခဲ့ပါတယ်။အာဘီလီစိတ်မှာ၎င်းတို့ချစ်ခင်ရသူတွေရဲ့ရုပ်ကြွင်းတွေရောက်ရှိလာမှကိုမိသားစုဝင်တွေကစောင့်ဆိုင်နေကြကြပြီးတချို့ကတယောက်တယောက်ပွေဖြတ်ခြင်းဓမ္မမဟုတ်နောက်ဆုံးရိုက်ခဲ့တဲ့ဓားပုံတွေပြသခြင်းတွေနဲ့ငိုကြွေးနေကြပါတယ်။ မူလာကတောင်ကြ ಾಣ ီမှာပြုတ်လို့ဖို့စီစဉ်ထားပေမဲ့နေရက်ပြောင်းဖို့မှုကိုနှစ်ကြိမ်ရွှေ့ဆိုင်းခဲ့ရပါတယ်။တေဆုံးသူ29ခုတည်းမှာအများစုကအမျိုးသားတွေဖြစ်ပြီးအမျိုးသမီး9ဦးအသက်16နှစ်နဲ့9နှစ်အရွယ်ကလေးငယ်တွေတို့ပါဝင်ကြောင်းသိရှိရပါတယ်။ဣရက်က26ဦးလိုအတီးပြုတ်ထားသူတွေထဲမှာဣရက်16ဦး အာဖဂန်အမျ oo, ိုးသား၄ဦးအီသီယိုပီးယား၃ဦးဆိုမာလီတို့နဲ့အကြစ်နိုင်ငံသားတို့လိုပါဝင်ပါတယ်။ဤရက်လူမျိုးအသက်ရှင်ကျန်ရစ်သူတွေရဲ့အ số အရလေပေါ်မှာလူပေါင်း၃၃ဦးပါရှိခဲ့ကြကြောင်းသိရှိရပါတယ်။ပြင်သက်စုံစမ်းစစ်ဆေးရေးအရာရှိတွေကတော့တဘာဝဘေးအန်ရရဲ့အတွင်ဖြစ်ပျက်ခဲ့သည့်များကိုပိုမိုရှင်းလင်းစွာပုံဖော်နိုင်ဖို့စ조사နေသေးပဲဖြစ်ပါတယ်။ ခီးဒယ်ရွေအနေနဲ့လှေနှိမ့်မြုပ်ချိန်မှာပြင်သစ်နဲ့ဂျီတိန်အရေးပေါ်ဌာနနှစ်ခုစလုံးစီကိုဖုံးဆက်ပြီးအကူအညီတောင်းခံခဲ့တယ်လို့ဆိုတဲ့အတွက်စုံစမ်းစစ်ဆေးလျက်ရှိပါတယ်။အဆိုပါဖြစ်ပျက်ကြောင်လန်ဒန်နဲ့ပါရီအကြားတန်တမန်ရေးရာတင်းမာမှုတွေလည်းဖြစ်ပွားခဲ့ပါဗာတယ်။